အလု o, ံးမင်္ဂလ <trans> ာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါဒီကနေ့ညမှာတော့ဥရောပထိပ်တန်းလိပွဲစဉ်တွေရဲ့ပွဲကောင်းတွေအများကြီးကစားခဲ့သလိုဒါ FA Cup ရဲ့ပွဲတွေ၊ဒါ Premier League ရဲ့ဒါစိတ်ဝင်စားစရာ Top 4 Racing နဲ့ La <ella> Liga စီးရီးအပွဲစဉ်တွေတော်တော်လေးကန်ခဲ့ကြတယ်။ဒါအစောပိုင်းဒါ Premier League ပွဲတွေကဆိုရင် Spurs ဆ mm. ိုရင်ဒါပထမဆုံးကန်တဲ့ပွဲမှာပဲ Brighton ကိုအင်ကွိုင်းမှာတခုခုမျိုးရှုံးသွားတယ်။ လီယန so en ်ရု d d e, ato, da, ့သိ ga, da, ုရ e ဲ့ဒါမြောက်လန်ဒန်မှာနှစ်ပွဲဆက်ဂိုးသွင်းပြီးတော့ဒါ Brighton ကို6မှတ်ရအောင်ဆွမ်းဆောင်သွားသလို Antonio Conte အတွက်တော့ဒါဒီ top 4 race မှာပြန်ပြီးတော့ပြိုင်ဘက်တွေကိုပြန်အခွင့်အရေးပေးလိုက်ရသလို Spurs ကဒါ၄ပွဲဆက်တိုက်ရလက်ကောင်းပြီးတော့မှရှုံးပွဲတစ်ပွဲတွေးသွားလို့ဒါ Brighton က3မှတ်ထပ်ရသွားတယ်။ဒီညမှာ Manchester United ကနမီချော superstar Cristiano Ronaldo ရဲ့အချိန်60မိနစ်ကစားမပွဲဟက်ထရစ်နဲ့အတူ Norwich City ကိုနိုင်နေဒီပွဲတည်းမှာ Manchester United ပြိုင်တက်တွေကသူတို့ရဲ့ကစားမဖောဖော်ပါ고လှောင်ပြောင်ဘူးလို့ခဲ့ကြလို့တစ်ဖက်မှာလေ Norwich ကဒါ United ကိုကောင်းကောင်းရှင်းကစားနိုင်ပြီးအခွင့်အရေးတွေလည်းဖန်တီးခဲ့တယ်ဒါပေမဲ့ Ronaldo ရဲ့ hat ဒီ hat trick ဖြစ်စေမဲ့ free kick ကိုအပာဝင်၃ goal twin သွင်းသွားခဲ့ပြီးတော့ Norwich ကိုနိုင်လို့ United က top 4 race မှာပြောင်းပြီးတော့အခွင့်အရေးပြန်ကောင်းလာသလို ရိုနီဒိုတူအတ်ကစားမပွဲမှာအကျင့်60နဲ့ဒီနေ့ယာဒီမာယူနိုက်တက်အတွက်2ဂျိမ်းစပါးနဲ့ပွဲတော်က3ဂျိမ်းအခု3ဂျိမ်းနဲ့ဒါကစားမကလပ်တင်တမိုင်းတျောက်မှာအကျင့်50မျိုးဟက်ထရစ်သွင်းခဲ့တယ်။အာဆင်နယ်ကတော့ဇက်တိုက်ရှုံးပွဲတွေနဲ့ရှုံးကောင်းမြေရှုံးဆဲဖြစ်ပြီးတော့ ဒါနောက်ထပ်ဒီပွဲထက်ရှုံးခဲ့တယ်ဒါဆောင်တန်ကွင်းသွာခံရပြီးတော့ကိုရရတဲ့ chance စီအလုံးကိုဖြုံးတိခဲ့ပြီးတော့မှဆောင်တန်ကဘန်ဒါအက်ကေတလုံးတဲတော့ကိုယ်နဲ့နိုင်လို့ဒါအာဆင်နယ်ရှုံးသွားတယ်မန်ချက်စတာစီးတီးနဲ့လီဗာပူးရဲ့ဒါ FA Cup Semi Final ကို Wembley ကွင်းမှာကန်ခဲ့တဲ့အချိန်မှာ လီဗာပူးကပထမပိုင်းမှာအကောင်စုံဆွဲဆောင်မှုပြပြီးတော့3-2ဖြင့်နိုင်ခဲ့တယ်။အဲ့ဒီမှာဆာဒီယိုမာနီ2ဂိုးသွင်းပြီးတော့တစ်ဖက်ကအီဘရာဟီမမခနာတီပေါ့။မာနီဆိုရင်ဂိုးမတ်ဆာဖရန်ရဲ့လက်ဆောင်ဂိုးနဲ့ပဲဒုတိယဂိုးကိုသွင်းခဲ့သူလို့လီဗာပူးက3-2ပြပြီးမှစီတီကဒုတိယပိုင်းမှာ2ဂိုးပြန်သွင်းတယ်။ဒါဂျက်ဂရီလိရှ်နဲ့တစ်ဖက်ကဘနာဒိုဆူပါတို့2ဂိုးသွင်းပေးပြီးစီတီက3-2နဲ့ပဲလီဗာပူးကိုရှုံးသွားလို့ဒါလီဗာပူးနဲ့ရာဂန်တို့အတူတူဒါသူတို့တို့ကပထမဆုံး CAF Africa Final နဲ့ နောက်ဆုံးစစ်နေမှာပထမဆုံး एफICA final နေဒါ2006နောက်ပိုင်းပထမဆုံး एफICA ဘူလူရပဲဒါ champion အတွက်မျှော်လင့်ချက်ရှိလာတာဖြစ်တော့ဖလားလေးလုံးမျှော်လင့်ချက်အသက်ဆက်လာသလို guardiola အတွက်တော့တကယ်ကိုစိတ်ပြက်စရာအနေနဲ့ဒါ एफICA semi final 3နှစ်ဆက်ထွက်ရတယ်ဒီကလန်ဒီဂါဘတ်ကိုကြည်ရင်ဒါ ဒါဗီလာရီယက်ပေါ့ချန်ပီယံလိဂ်ဆီမီဖိုင်နယ်ကိုတတ်ထားတဲ့ဗီလာရီယက်ကဂက်ဒေဗေးကိုအဝေးကွင်းတွောက်ခံရတဲ့ဒါပေမဲ့သူတို့ကပထမပိုင်းမှာသွင်းထားတဲ့ဂျေရမိုရီနိုရဲ့သွင်းကူရီရဲ့ထရီဂေရိုစ်ရဲ့သွင်းကူတို့နှစ်ကူနဲ့ဦးဆောင်ခဲ့ပြီးမှပွဲပြီးကံဒီမှာအဆန်အူနိုင်းဆိုတဲ့ဒီတူဒဂျီတိုက်စမှုကတကောပြန်သွင်းတယ်ဒါပေမဲ့လည်းအဲ့ဂိုးကပဲဗီလာရီယက်ကိုနိုင်ပွဲရစေခဲ့ပြီးတော့ဗီလာရီယက်ကနှစ်ကူတစ်ကူနဲ့နိုင်ပြီးတော့လာလီဂါမှာရာလက်ပြန်ကောက်ထားတဲ့ဒီကြတဲ့မှာဗလန်စီယာကအိမ်ကွင်းမှာအိုဆဆူနာကိုနှစ်ကူတစ်ကူနဲ့ရှုံးပြီးတော့ ဒီဒီပိုဒီ వో အလာဘက်စကာရိုင်ယိုဗာလာကာနိုကိုနိုင်တယ်လို့အချီကမော်ယိုကာကိုနိုင်တယ်။ဒါစီတီဘက်ကိုကြည့်ရင်စီတီမှာလာစီယိုတို့ဂျူဗန်တက်စတိုအ팀တော်တော်များများကန်ကြတယ်။တောက်ကြနေတုန်းက AC မီလန်ကအင်ကွဲမှာဂျီနိုအာကို နာကူပြတ်နေနိုင်တဲ့ချင်းအင်တာမီလန်ကအဝေးကူဆင်းပါလေ3ကို3နဲ့နိုင်တော့လာလီဒီစီတီအေရှားထိတ်မှသူတို့နှစ်တင်းကဥဆောင်နေတဲ့အခြေဒါအတင်းကြီးနေဆိုအများအ დან ဒုက္ခပီလီရှိတဲ့ဆာဆိုလိုကအဝေးကွက်မှာကာကလီယာဂီကိုရှုံးသွားတယ်အဲ့ချင်းထဲမှာပဲဒါဂျလာဗျံကောင်းလာတဲ့ဖီယွန်တီနာအတင်းကအင်ကွင်းမှာ Lucas Torreira ရဲ့တလုံးတက်တော့ကိုယ်နဲ့ထပ်ပြီး Veniceia ကိုနိုင်ခဲ့တဲ့အချိန် Juventus ကတော့ Bologna နဲ့ကန်ရတယ်။အဲ့ဘွဲကိုကျွန်တော်ကအစောက plan ကသွားကြည့်ဖို့ plan ထားပြီးသားအားလုံးအဆင်စေတော့ပြီးတော့မှမထင်မှတ်ပဲနဲ့ပြဿနာအကြိမ်အတော်အခုရှိတဲ့အတွက်ကြောင့်ကြောင့်မသွားဖြစ်လို့ဒီဘွဲမကြည့်ခဲ့ရဘူး။ဆိုတော့ဒီကိုသွားကြည့်တော့မှရှုံးနေဖြစ်နေမှဆိုတော့တော်သေးတယ်လို့ပဲပြောရမှာပေါ့။အဲ့ဘွဲက Juventus ကတကယ်ကိုစိတ်ပြေစာခြေစွမ်းမျိုးနဲ့ရှုံးနေခဲ့လို့အချိန်နေကနေမှကန်ကောင်းသွားတာ Marco Anotovic က အချီနွာအတွက်ဒီဘိုလိုညာအတွက်ဥဆောင်ကိုသွင်းနေ။နောက်84မိနစ်မှာပနတီပေးရတယ်။ပနတီပေးတော့လက်စတန်နာဆိုတော့ဒီဆူမာရီကတိုက်ရအနီကပြထုတ်ခံရတယ်။ဒါအဲ့ချိန်မှာ84ဆိုတော့လည်းဒါဒီထုတ်ခံရတယ်။ပြီးတော့မှအဲ့ဒါကို complaint တဲ့ Gary Madel ဆိုတာကအရင်ကချီလီနောက်ခံလူအင်တာမီလမကစားတဲ့နောက်ခံလူသူလည်းကွန်ပလီတက်လို့နှစ်ဝါတင်နဲ့ထပ်ထောက်ခံရတော့၂ယောက်ရော့သွားတယ်84မိနစ်မှာယူနိုက်တက်ကဂိုးရဖို့ကြိုးစားရင်ကြိုးစားရင်နဲ့65မိနစ်မှာမိုရတာပြီးတဲ့အလုံးကနေပဲ ဒါဒူဆန်ဗလာဟိုဘိတကူပြောင်းသွင်းလို့ဒါ95မိနစ်မှာဝမ်ဝမ်တည်ချသွားလို့ဂျူဗန်တက်စ်ကကံကောင်းပြီးတိတမရတယ်။တခါမူရစီယိုဆာရီရဲ့လာရီဇီယိုကလေထရီနိုနဲ့ကန်ရတဲ့ခါမှာထရီနိုကိုအစိုးအကြီးတဲ့ကဖဲလဂရီနီရဲ့ကူနဲ့ရှုံးနေတာ။သူတို့လည်း92မိနစ်မှာမာချီရိုအီမိုဗီလီကတကူပြောင်းသွင်းလို့ဝမ်ဝမ်ဖြစ်လို့ဒါလာစီယိုလည်းကန်ကြမှာကောင်းသွားတယ်။ဒီချိန်ထဲမှာပဲတခြားပွဲတွေမှာယူဒီနီးစ်ကအမ်ပိုလီကိုနိုင်သူ၊တစ်ဖက်မှာတော့ဆန်တိုရီယာကအင်ကွတ်မှာရှုံးသွားတယ်။ဒါ ဒီဂျာမန်ဘက်မှာတော့브루셔တောမန်ကာဝုစ်ဘက်ကို6-5နဲ့နိုင်သွားတဲ့ဘက်မှာဟာလန်ဂိုးပေါက်ပြန်တူးခဲ့ပြီးတော့ဒါတကယ်တကယ်ကိုဂိုးပြတ်နိုင်သွားတဲ့အချိန်မှာ브루셔မိုချန်ဒိုလာဘက်ကအင်ကွတ်မှရှုံးသွားပြီးတော့ဒါတစ်ဖက်ကတော့ဟာတာဘန်နဲ့အော့စ်ဘက်ပွဲကဟာတာဘန်နဲ့နိုင်သွားတယ် မှုချန်ငါ flyback ကို flyback က၃ဂိုးပြတ်နဲ့နိုင်ပြီးတော့ स्ट्रुके နဲ့တည်ချသွားတယ်ပြည်သိပ်မှာတော့လက်ရှိချန်ပီယံလီဂာအိန္ဒိယကလန့်စ်ကိုရှုံးပြီးတော့စိတ်အထီယန်က၂ဂိုးတူတူနဲ့ဘရက်ကိုနိုင်သွားတယ်ဒါကဒါဥရောပပွဲပေါ်လက်ရှိခြေနေရအီတလီစီးရီးမှာ AC မီလန်က97အင်တာက69တပွဲရော ला ซิโอကဒီနာပိုလီက66ဂျူမန်တက်က63ဒါလက်ရှိ top goal scorer မှာ Dusan Vlahovic က23နဲ့ ချီရိုအမေဘလီကာ25ကိုတွင်ထားတယ်တခါစီးရီးအဘတ်ကိုကြည့်တဲ့အခါပြီးတော့လာလီဂါဘတ်ကိုကြည့်တဲ့အခါမှာဒီရီယမက်ဒရစ်က90 90 90ဘာဆူနာနဲ့ဆဗီယာက60အက်ထလက်ကိုမက်ဒရစ်နဲ့ဘတ်တိက59ရထားတယ်ဒီဘက်ကရီယနဲ့ဆဗီယာထိပ်တိုက်ဆုံတွေ့မှာဖြစ်တယ်လက်ရှိမှာတော့ကရင်ဘန်ဇီမာက24ကိုတွင်ထားတယ်တခါဂျာမန်ဘွန္ဒက်စလီကာဘတ်ကိုကြည့်တဲ့အခါမှာဂျာမန်ဘွန္ဒက်စလီကမှာတော့ဒါဘိုင်ယန်က69မှာဘရူရှက်ဒော့မန်က63 နော်မန်ကတပွဲပူကစားထားပြီးတော့ဘိုင်ယယ်လ်ဘက်ကူဆင်ကအဆင့်၃နဲ့တိုက်စစ်ပိုင်းမှာတော့လော်ရောဘတ်လင်ဒော့စကီက32ဂိုးတိသွင်းထားတယ်။အရင်နောက်မှာပက်ထရီရှိက29ဂိုး၊ဟာလန်က78ဂိုးသွင်းထားတယ်။ဒါလက်ရှိအခြေအနေပေါ်ပြင်သစ်ဘက်မှာတော့ဒါ PSG ကအမှတ်ပြတ်သားဆက်ဖြစ်ပြီးတော့မာစီနဲ့ PSG ဒီဘက်တွေးမယ်။ဂိုးအများဆုံးသွင်းထားတာတော့ကီလင်အမ်ဘက်ပီက21ဂိုးသွင်းထားပြီးတော့မိုနာကိုတိုက်စစ်မှုဘန်ဂျာဒါက19ဂိုးသွင်းထားတာပါ။ လက်ရှိမှာအင်္ဂလန်ပရီးမီးယားလိဆိုရင်လေတော့တင်ဟမ်ဟော့စပါကဇက်တိုက်ကိုအခြေအနေကောင်းပြီးတော့မှဒီနှစ်ပွဲရှုံးသွားတော့ top 4 race မှာ man city က94 liverpool က93 chelsea က62မှာ spur က2ပွဲပို့59 united က54 arsenal က54 တားစနေကထပွေးယော်နေဝဆန်းက93ဇ ியா အောက်မာတော့နိုဗစ်က93ဝဖိုးက92နဲ့ဒါဘန်လီက94အဗာဒက98ပါဒီလက်ရှိမှာ top 9ဆိုတာပါဆာလက2990ဆွန်က699ဒါခရစ်စတီယန်နိုက959နဲ့ဂျူတာက959 Twin ထပါတော့ဆာဒီယိုမာနီက93 Twin ထပါပါတယ်ဒါကတော့ဥယောပတ်ပွဲလေးနဲ့စနေနေ့ကလည်းပွဲလေးအကြောင်းတက်ဆက်ပြရပါအလုံးချင်းစုတင်ပါတယ်ယူရိုဘုံအောင်ရပြီ